customer များအားလုံးဒီကောင်းကြရပါဗျာ ဒီနေ့မှာတော့ Boya ကတထုတ်လိုက်တဲ့ HM6S ဆိုတဲ့ wireless microphone လေးနဲ့မျက်စက်ပေးခြင်းပါတယ်ဗျာ ဒီ model မှာဆိုလို့ရှိရင် HM6S1 တယောက်ပြောနဲ့ HM6S2 နှစ်ယောက်ပြောဆိုပြီးတော့ model နှစ်မျိုးလာပါတယ် ဒီ model လေးကပေါ့နော် Boya ထုတ်တဲ့တခြား wireless microphone တွေနဲ့မတူတဲ့အချက်ကသူ့ရဲ့ သူ့ရဲ့ transmitter ရဲ့ body ကိုယ်တိုင်မှာပဲ ပေးရင် microphone ပါတာပဲဖြစ်ပါတယ် မြန်အောင်ပြောရမယ်ဆိုရင် Rode wireless core လို့ transmitter ကိုလက်ကနေကိုင်းပြီးတော့ပဲဖြစ်ဖြစ် အဲ transmitter ကို column မှာတက်ပြီးတော့ပဲဖြစ်ဖြစ် အသုံးပြုလို့ရတယ်ပေါ့နော် တကယ်လို့ အဲ transmitter ရဲ့ ပေးရင် mic ကိုမသုံးမြင်ဘူးဆိုရင်လည်း သူ့မှာ mic လေးတွေထည့်ပေးထားတယ် အဲ mic လေးတွေကို transmitter ရဲ့ mic box မှာထိုးပြီးတော့လည်း အသုံးပြုလို့ရပါသေးတယ် နောက်ပြီးတော့ဒီကောင်းလေးမှာထူးခြားချက်တစ်ခုရှိတယ် အဲ့ဒါက transmitter ရော receiver ရောမှာအတန်ဝင်ဝင်ကိုကြည့်ဖို့အတွက် indicator အနေနဲ့လည်းဖော်ပြပေးထားပါတယ် အထမတေချာခြင်းနဲ့ဆိုလို့ရှိရင် receiver ရမှာနှစ်ချက်ထိုးပြီးတော့ monitoring လည်းလုပ်လို့ရပါသေးတယ် Okay အခုကျွန်တော်ဒီကောင်ရဲ့ specification လေးကိုပြောကြည့်ကြမယ် ဒီကောင်ရဲ့ range က 100 meter အထိ သုံးပြုလို့ရတယ် ပြီးရင်ဒီကောင်မှာပါတဲ့ built-in battery က 9 နာရီ အထိ သုံးပြုလို့ရရပါတော့ ပြီးတော့ charging တွင်းမှုအတွက်လည်း type C port ထည့်ပေးထားပါတယ် Okay သူ့ရဲ့ ထူးခြားချက်တွေပြောပြီးပြီဆိုတော့ သူ့ရဲ့ အတန် quality ဘယ်လိုရှိလဲဆိုတာကိုကျွန်တော်နဲ့အတူအပြင်ထွက်စမ်းကြည့်ကြ အခုဆိုရင်ကျွန်တော် HM6S ကိုကျွန်တော်ကော်လာမှာတက်ပြီးတော့အောက်တော့ဟို GNG နားကနေပြီးတော့အတန်ဆန်းပြမယ်ပေါ့နော်အတန်နေရဘယ်လိုရှိလဲဆိုတာကြည့်လိုက်ရအောင်ဒါကတော့ကျွန်တော်ပေါ်ဝေးပေး80လောက်ရှိမယ်ပေါ့နော်အဲ့ရနေပြီးတော့ကျွန်တော်ကော်လာမှာမိုက်ကိုတက်ပြီးတော့အတန်ဆန်းလာတာပဲဖြစ်ပါတယ်အတန်နေရဘယ်လိုရှိလဲတန်ကြည့်လား 1 2 3 1 2 3 ဒါကတော့သူ့ရဲ့ HM6S ရဲ့ transmitter မှာကျွန်တော်မိုက်ကိုတက်ပြီးတော့ဆန်းတဲ့အတန်ပဲဖြစ်ပါတယ်ဒါအောက်တော့မှာဆန်းနေရပါတော့ noise အနေထားဘယ်လိုရှိလဲ hello testing 1 2 3 အခုဒီကောင်ရဲ့ အတန် quality ကိုဆန်းပြီးပြီဆိုတော့ဒီကောင်လေးကိုကြိုက်ညက်တက်လို့ဝယ်ယူနေတာပဲဖြစ်ဖြစ်ဆန်းသက်နေတာပဲဖြစ်ဖြစ် ကျွန်တော်တို့ကန်တက် showroom ကိုတန်လာခဲ့ဖို့ဖိတ်ခေါ်ရင်းနေပဲညီကောင်းချောက်ရပါတယ်နောက်ဗီဒီယိုမှာပြန်ဆောင်ကြ